မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်တို့ mobile phone ကို laptop PC လို့ပြောင်းသုံးတဲ့နည်းစနစ်လေးတစ်ခုကိုမိတ်ဆွေတို့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဖုန်းမျက်နှာပြင်ဟာဒီ Windows ကွန်ပျူတာတစ်လုံးလို့ပြောင်းလဲသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုပြောင်းလဲဖို့ရာအတွက်ကျွန်တော်တို့ Play Store မှာသွားပြီးတော့ application လေးတစ်ခုယူရမှာဖြစ်ပါတယ်ထုံးစံတိုင်းမှာပဲခင်ဗျာဟောဒီ search box နေရာမှာကျွန်တော်တို့ Windows Launcher ဆိုပြီးတော့ကျွန်တော်တို့ရိုက်ချမှာဖြစ်ပါတယ် Windows Launcher လို့မိတ်ဆွေရိုက်လိုက်ပါဒီမှာကွန်ပျူတာလို့အသွင်ပြောင်းလဲလို့ရတဲ့ application တွေအများကြီးရှိပါတယ်အဲ့ဒီထဲမှာဒီ Windows set Launcher ဆိုတာလည်းပဲကျွန်တော်တို့ကွန်ပျူတာလို့ပြောင်းလို့ရပါတယ်ဒီ Microsoft Launcher ဆိုတာဟာလည်းကျွန်တော်တို့ Microsoft account ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီ Microsoft ထဲမှာကျွန်တော်သုံးတဲ့အရာတွေကိုကျွန်တော်ပြောင်းသုံးလို့ရပါတယ်ဒီကနေ့မိတ်ဆွေတို့ကျွန်တော်မျှဝေပေးမယ် application တွေကတော့ဒီ Computer Launcher W10 ဆိုတဲ့ application တွေဖြစ်ပါတယ်ဒီ application တွေကိုမိတ်ဆွေတို့ရဲ့ဖုန်းထဲကို install လုပ်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ application ကို install လုပ်နေဖြစ်ပါတယ်ဒီနေရာ open ဆိုတဲ့နေရာကိုနှိပ်လိုက်ပါကျွန်တော်တို့ application ကိုတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်ဆိုရင်ကျွန်တော်တို့ဒီပုံစံမျိုးအတိုင်းဖုန်းမျက်နှာပြင်မှာမြင်ရမှာဖြစ်ပါတယ်ကျွန်တော်ဖုန်းကဒါ downlight ဖြစ်နေတဲ့အတွက်ကြောင့်ပါ auto rotate လုပ်ထားမယ်ဆိုရင်ကျွန်တော်တို့ပုံစံလေးဟာကွန်ပျူတာလို့ဟုတ်ကဲ့ဒါဆိုရင်ကွန်ပျူတာပုံစံမျိုးပြောင်းသွားပြီဖြစ်ပါတယ်ခင်ဗျာသူ့ function လေးတွေကတော့ဒီ laptop PC ကွန်ပျူတာတစ်ခုလိုပါပဲဒီမှာ test PC ဆိုရင်လည်းကျွန်တော်တို့ဝင်ကြည့်လိုက်ပါမယ်ဒီမှာ allow ဆိုတဲ့ဟာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေကြည့်လိုက်ပါဒါကွန်ပျူတာတစ်လုံးပုံစံမျိုးတိုင်းမိတ်ဆွေတို့မြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာဒီနေရာလေးမှာ menu နေရာမှာကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ application တွေအားလုံးကိုဒီမှာကွန်ပျူတာပုံစံမျိုးလိုပဲအားလုံးမိတ်ဆွေမြင်ရမှာဖြစ်ပါတယ်ခင်ဗျာဒီဘက်တောင်မှာဆိုရင်လည်းမိတ်ဆွေကြည့်လိုက်ပါကွန်ပျူတာ style မျိုးဖြစ်နေတာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ဒါ email ဖြစ်ပါတယ်ခင်ဗျာကျန်ထွက်ပါမယ်ဒီမှာဆိုရင် browser ကိုတန်းရောက်သွားမှာဖြစ်ပါတယ်ခင်ဗျာ Chrome browser ကိုရောက်သွားမှာဖြစ်ပါတယ် Chrome browser ကိုရှာလို့ရပါတယ်ကျွန်တော်ပြန်ထွက်ပါအောင်မယ်ဟုတ်ကဲ့ဒီမှာဒီ this PC ဆိုတာကတော့ my phone ဆိုတဲ့သဘောမျိုးပါပဲခင်ဗျာပြီးရင်ဒီမှာ recycle BAM ဆိုတာလဲသူကဒီမှာကွန်ပျူတာတစ်လုံးလိုပဲအားလုံး SD card ဆိုရင်ဒါဒီမှာဒီနေရာမှာ permission တောင်းတဲ့ကြောင့် okay လေးကိုနှိပ်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ file ထဲမှာရှိတာတွေကိုကျွန်တော်သွားကြည့်လို့ရပါတယ်သူကကွန်ပျူတာတစ်လုံးအတိုင်းကိုဒီ launcher လေးကသူကပြောင်းလဲပေးသွားတာဖြစ်ပါတယ်ဒီမှာဆိုရင်လည်းဒါမိတ်ဆွေကြည့်လို့ရပါတယ်ခင်ဗျာ new folder တစ်ခုကိုလုပ်မယ်ဆိုရင်လည်းဒီမှာ new folder တစ်ခုကိုဒီမှာ folder name ကိုတိဆောက်ပြီးတော့ကွန်ပျူတာအတိုင်းပဲသုံးလို့ရပါတယ်မိတ်ဆွေကြည့်ပါခင်ဗျာကွန်ပျူတာတစ်လုံးလိုပါပဲဒီနေရာမှာ setting ကိုသွားမယ်ဆိုရင်လည်း setting ကိုဒီလိုဝင်ကြည့်လိုက်လို့ရပါတယ်ဟုတ်ကဲ့ကျွန်တော်ပြန်ထွက်ပါမယ်ဒီနေရာလေးမှာဆိုရင်လည်းကျွန်တော်တို့ကွန်ပျူတာမှာကိုလိုချင်တဲ့အရာကိုရှာသလိုပါပဲဒီမှာ allow လေးကိုပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာမှာရှာသလိုရှာလို့ရပါတယ်ကွန်ပျူတာတကယ်ကွန်ပျူတာတစ်လုံးတိုင်းလိုပါပဲခင်ဗျာဒါအောင်မှကျွန်တော်က download ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကိုဒီလိုလေးပြားလိုက်ကလေးကျွန်တော်ပြောင်းလိုက်ပါတယ်ဖုန်းမျက်နှာပြင်ဟာ laptop PC ကွန်ပျူတာတစ်လုံးလိုပဲမိတ်ဆွေမြင်ရတဲ့အတိုင်းပါပဲကျွန်တော်တို့ရဲ့ဖုန်းလေးဟာဒီ PC ကွန်ပျူတာတစ်လုံးလိုပြောင်းလဲသွားပြီဖြစ်ပါတယ်ဟုတ်ကဲ့မိတ်ဆွေအနေနဲ့မိတ်ဆွေရဲ့ဖုန်းကိုဒီတိုင်းသုံးရတာညှင်းငွေနေပြင်းညှင်းငွေနေမယ်ဆိုရင်မိတ်ဆွေအနေနဲ့ဒါကွန်ပျူတာပုံစံမျိုးလေးပြောင်းပြီးတော့သုံးလို့ရတဲ့နည်းစနစ်လေးကိုကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာမကြည့်ကြည့်ပါအားလုံးဟာဒီကွန်ပျူတာ style မျိုးလေး
ကွန်ပျူတာတစ်လုံးလိုပဲဒီမှာအားလုံးပြောင်းလဲသွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာ user name ကအစဒါကွန်ပျူတာတစ်လုံးပုံစံမျိုးပြောင်းလဲသွားပြီဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် local desk quick desktop download ဟုတ်ကဲ့အားလုံးဟာဒီမှာကျွန်တော်ဒီ PC ကွန်ပျူတာတစ်လုံးလိုအားလုံးပြောင်းလဲသွားပြီဖြစ်ပါတယ်ခင်ဗျာမိတ်ဆွေအနေနဲ့ဒီမိတ်ဆွေရဲ့ဖုန်းကိုကွန်ပျူတာ PC သဘောမျိုးပြောင်းလဲအသုံးပြုခြင်းနဲ့ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ဒီနေ့ဗီဒီယိုမှာမျှဝေလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ